မင်္ဂလာညချမ်းပါရှင်11ရက်တည့်ရက်မက်ရှလာတည့်ရက်နေ့ညပိုင်းသတင်းဒါရိုက်ထုတ်လို့အစီအစဉ်ကိုစတင်မှာတော့မယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တပေါင်းလာပြည်နေမှာဖျားပထိုးစီရီများမှာလာရောက်ဖူးမြော်သူများပြခဲ့တဲ့သတင်းတွေ ပေါမောက်ခါစုပ်ဆရာတော်ဒေါက်တာဖက်ဒနာနန္ဒာမာလာဘီဝင်သားရဲ့အသက်86ရှစ်နှစ်ပြည့်မွေးနေ့အမှတ်တရ96ပူဇော်အလှူမင်္ဂလာအခမ်းအနားကျင်းပတယ်ဆိုတဲ့သတင်း69ကြိမ်မြောက်ပို့အမျိုးသားနေ့အထိမ်းအမှတ်ပြည့်နေ့အစဉ်အခမ်းအနားမွန်ပြည်နယ်ပေါင်မြို့နယ်မှာပြုလုပ်တယ်ဆိုတဲ့သတင်းပထမဆုံးအကြိမ်ကြရားပြည်ရဲ့ရှိဌာနေတိုင်းရင်းသားလူမျိုးများနှီးနှောဖလှယ်ပွဲကိုတောက်ရကြကျင်းပလျက်
ပါပူတွဲလှုပ်ဆောင်ရေးဆွေးနွေးနေကြောင်းဖိလစ်ပိုင်ပြောကြားရေးဆွေးနွေးတဲ့ ပါပူ အန်ယူခီနီနိုင်ငံမှာလုခတ်ခဲ့တဲ့အင်အားဖြင့်ငလျင်ကြောင်းတေဆုံးသူ32ဦးအထိရှိလာခဲ့တယ်ဆိုတဲ့သတင်း။ဂျာမနီနိုင်ငံဟန်ပန်မြို့မှာဒါဖြင့်တိုက်ခိုက်ခဲ့တဲ့ဘာသာရေးအစိုးရသူကိုထောင်နဲ့တသက်တကျော်ချမှတ်တယ်ဆိုတဲ့သတင်း။ယူကရိန်းနိုင်ငံမှာသတင်းတပတ်နေပါကြနှင်းမုန်တိုင်းတိုက်ခတ်မှုကြောင့်တေယူပို့ဆောင်ရေးစနစ်များထိခိုက်ခဲ့ရပြီးတအားပြတ်တောက်မှုများဖြစ်ပေါ်တယ်ဆ
ံမြန်လေးပွဲစဉ်အားလွှဲချော်မယ်ဆိုတဲ့သတင်းအစားရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဥဆောင်တဲ့တဲ့ပုံအနေနဲ့တပေါင်းလာပြည်နေမှာဖျားပထိုးစေတီများမှာလာရောက်ဖူးမြော်သူများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တပေါင်းလာပြည်နေဒီကနေ့မတ်လ၁ရက်နေ့မှာတော့ဖျားပထိုးစေတီများမှာလာရောက်ဖူးမြော်သူများကုသိုလ်ပြုသူများနဲ့စီကားလျက်ရှိတာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းမှာရွှေတကုံစီရော်ကြီးမှာဖျားဖူးလာရောက်သူစိုးရိမ်ချမ်းကက်လူသူစတုဒေတာကျွေးမွေးလူရန်သူတွေနဲ့များပြားစီကားနေရဖြစ်ပါတယ်။နနက်9နာရီအချိန်ခန့်ကစတင်ကရွှေတကုံစီရော်ရှင်ပြင်းတော်ဘော်ကိုဖျားဖူးပြည်သူတွေလာရောက်ခဲ့ပြီးနနက်8နာရီခန့်အချိန်မှာတော့ဖျားဖူးပြည်သူတွေနဲ့များပြားနေခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။ရွှေတကုံစီရော်ရှင်ပြင်းတော်တဝိုက်မှာစင်မီထွန်းညိပူဇော်သူတွေရေသက်ပယ်သူတွေကိုမြင်တွေ့ရပြီးတန်ခါတော်တွေကိုဆွန်းလောင်းလူသူတွေလည်းအထူးများပြားခဲ့ပါတယ်။ဒါပြင်ရွှေတကုံစီရော်ကြီးကိုဖျားဖူးလာရောက်သူတွေကိုစတုဒီတာကျွေးမွေးတာဆေးလူရန်ကုသိုလ်ပြုသူတွေလည်းအထူးများပြားခဲ့ပါတယ်အဲ့ဒီအပြင်ဇေယျတော်ကြီးရှင်ပြေတစ်ခုလုံးမှာလုံချုံရေးအတွက်လုံချုံရေးဝန်ထမ်းတွေသာမကရဲတပ်ဖွဲ့ကပါလုံချုံရေးရယူပေးထားတယ်လို့သိရပါဗျ။တပေါင်းလာပြည်နေမှာရှင်တကုံဇေယျတော်ကြီးကိုဖျားဖို့လာရောက်ဖူးမြော်သူကိုလှိုင်ထွန်းကလည်းခုလိုပဲပြောပါဗျ။လာပြည်နေမှာဆိုတော့ဟောကျွန်တော်တို့ဘုရားဘုရားဆိုတော့လာပြည်နေဆိုတော့ခရရပဲနည်းနည်းပတ်ဆိုင်ရတယ်ဟုတ်တယ်။အဲ့ဒါဒါတဲ့ကျွန်းကြီးကတော့တိုက်ချင်မှုရှိလို့ပေါ့ကျွန်တော်ဟောဒီမှာဒီတန်းဆောင်ဆိုတာရှိတယ်အဲ့ဒီဗိဒတ်ကမှာကျွန်တော်တို့ဘုပ္ပကဘွယ်နဲ့ဒီမှာပါတယ်လေဟုတ်ဟုတ်ဟုတ်အဲ့ဘုပ္ပကဘွယ်နဲ့ကတည်းကညောစုပေါင်းစုစားတဲ့ကတည်းကလာပါလားဟုတ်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 အဲ့ငါကြောက်ကြော်လို့ဟောပေါ့ခရလဲလာရင်ဟုတ်အဲ့ဒီဇာတိနည်းဆိုတော့ဟုတ်ဘုရားဖုရားဒါပြင်ဘိုးထထောင်စီရော်မြတ်ကြီးမှာလည်းဒီကနေ့တပေါင်းလာပြည်နေမှာဖျားဖို့လာရောက်သူတွေစိုးရိမ်ချမ်းကက်လူသူစတုဒီတာကျွေးမွေးလူရန်သူတွေနဲ့များပြားစီကားနေခဲ့ပါတယ်ကုသိုလ်ပြုသူတွေဟာကောင်းမှုကုသိုလ်တွေကိုပြုလုပ်ခဲ့ပြီးစတုဒီတာကျွေးမွေးမှုတွေကိုလည်းပြုလုပ်ခဲ့တာဖြစ်ပါတယ်ဒီကနေ့ဟာဗုဒ္ဓဘာသာဝင်တွေအတွက်အထွတ်အမြတ်ထားရာနေထူးနေမြတ်တစ်ခုဖြစ်တဲ့အတွက်ဒီကနေ့ကြာရောက်တဲ့တပေါင်းလာပြည်နေမှာမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ဖျားကျောင်းကံတွေမှာဖျားဖို့လာရောက်သူတွေကုသိုလ်ပြုသူတွေအလှအတန်းပြုလုပ်သူတွေနဲ့အထူးစီကားနေခဲ့တာဖြစ်ပါတယ်တပေါင်းလာပြည်နေမှာမန္တလေးမြို့မှာရှိတဲ့မဟာမုနိရုပ်ရှင်တော်မြတ်ကြီးမှာအနေနဲ့အရရက်ကဖျားဖူးလာသူတွေဟာနနက်ပိုင်းအချိန်ကစတင်ပြီးဖျားမျက်နှာတော်တစ်ချိန်ကစတင်ကလာရောက်ဖူးမြော်ခြင်းပန်းကတ်ခြင်းရေသက်ပယ်ခြင်းလိမ့်စာငါးစာခိုးစာကြွေခြင်းစတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပမောက္ခချုပ်ဆရာတော်ဒေါက်တာဘဒ္ဒနာနန္ဒာမာလာဘိဝင်သားရဲ့အသက်88နှစ်ပြည့်မွေးနေ့အမှတ်တရဂုဏပူဇာအလှမင်္ဂလာအခမ်းအနားကျင်းပတဲ့ဆွေတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့အပိပိဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ပမောက္ခချုပ်ဆရာတော်ဒေါက်တာဘဒ္ဒနာနန္ဒာမာလာဘိဝင်သားရဲ့အသက်88နှစ်ပြည့်မွေးနေ့အမှတ်တရဂုဏပူဇာအလှမင်္ဂလာအခမ်းအနားကိုဒီကနေ့မှကျင်းပခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုမလ၁ရက်နေ့တပေါင်းလာပြည်နေကလဲကူမြို့နယ်ငါးစုတောင်ဒေသရန်ကုန်မန္တလေးအမြင်လမ်းမကြီးအနီးမှာရှိတဲ့ဓမ္မဝိနည်းစင်တာကျောင်းတိုက်မှာပြုလုပ်ခဲ့တာဖြစ်ပါတယ်ဒီအလှမင်္ဂလာအခမ်းအနားမှာရန်ကုန်အပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်မှာတက်ရောက်ပညာသင်ယူနေကြတဲ့နိုင်ငံအသီးသီးကယဟန်တန်ဃာတော်တွေအပါအဝင်ပင့်တန်ဃာအပါ300နဲ့တိလရှင်အပါ100တို့ကိုအာယုံစွန်းဥစွာဆက်ကက်လှူဒန်းခဲ့ပြီးအလှမင်္ဂလာပွဲကိုလာရောက်ကြတဲ့ဧည့်သည်တော်တွေကစွန့်စံစိမ့်တွေလောင်းလူပူဇော်ခဲ့ပါတယ်
Ailo, Pamokajo, Siaroji, Munima, Layabi, Susan Saint Laluga, Lupugayare Edra, Alume, Ginu Mirelo, Insane Munegani, Mitazula, Layabi, Susan Saint Lalu, get to the Upchet, Mount Dosin, Tuga, Kulupioare. โอ้ยเนี่ยเสียรู้จริงๆรู้เสียรู้จริงๆรู้ว่าที่ดิวที่เราทำอ่ะที่เจ้าเลยเราทำไม่เอาเสียรู้มือนี่ตัวอ่ะลาบีเอาลาบีไม่ได้สักทีมันอ่ะสวยอ่ะดูท่าแบบลาบีอ่ะเสียรู้ที่ทราบอยู่ทราบอยู่ที่อย่างนี้เป็นเรื่องเจ้ามาจะรู้ตัวเลยอ่ะดูตัวเลยที่ทราบดีกว่าน้าไปดูที่อาวุธเลยขนาดลูกอาบีขนาดตัวเบียดเลยน้าไปตัวเบียดไอ้ยังเสียรู้จริงๆรู้ ตาบีตาบอดีเสียรู้อีโอตัดตัวยาโยชิมาซีดูบีโอตาหน้าบีลงเงี้ยนี่เลยที่จะมาเข้าพบเยาว์ลงในมาซีดูโยกาเล็กเกมมาซีดูก็ต้องวิบากไอ้หน้ามารอเสียรู้ท้าวตาเบ็ดหน้านั่นด่ามาลาบีวันตาเนี่ยทุบเป็นแตงอาเซวารุโกเชิงอุตัยที่ตาจีเสถานะจุดใจมูปูจุดตะปงอปาวินทายกาทายกามาริกาลูเวกวิทูปจีซีสุสุรุโกสักเกลูเรนเกบีเรนเอาเสียรู้ท้าวตาเบ็ดหน้านั่นด่ามาลาบีวันตากาอนุโมทนาที่อาฮจางเกวารี สวัสดีพ่อแม่ครอบครัวเสียรู้จี้มุ่ยเนี่ยมาดีอ่ะคุณน่ะปูซาลูมิงลาเขียนนะกูเชียงอุดัยที่ตาจีเสถานะจุดใจมูปูจุดตะปงเนี่ยวิ่งจีฮาวเนี่ยสิวัยลงเงี้ยชินีอปาวินทายกาทายกามารีท่าวเนี่ยชีบีลายกุดูชายุเกวารีเสียรู้ท้าวตาเป็ดหน้านั่นด่ามาลาบีวันตาโกคริเนตท่าวกุยาลีเซปีเนี่ยมาละนั่นสันเนี่ยนี่ก็จะตะเกรตท่าวต้องอยากจะคุณเนี่ยจะพาวลาบีนี่มามาดลีได้ที่ตาจีเซิงกูมิวเนี่ยยังเป็นยามาขมิโรอุสันลานี่เมโรโตคินุ
ဒေါက်တာဖက်ဒနာနန္ဒာမာလာဘီဝန်တာဟာလက်ရှိအချိန်မှာ Sagamu, Mahatu Bota, Yung Satin Daye, Parana, Nayaga, Sierra of Chilagao, Tiraguka, Boda, Tagaduma, Pamo Kajo, Dawingo, Ten Sauyen, Diploma, Tinanine, P. Batama, Dudia, Tadia Nidima, Sabi, Bota Muri, Bilo Nibi, Shango, Pibi, Saya, Tira, Wara, Boda, Tatanabu, Tagaduye, Pamo Kajo, Apine, a Pibi, Saya, Abitama, Mahati, Ben, Pamo Kajo, Apilagao, Dawin, Ten Sauyen, Ludari, Ajuadre, Diatama, Hopio Muri, Biloka, Tatanabu, Lungenri, Losan, Yashi, Apare. ဆက်လာပြီးတော့69ကြိမ်မြောက်ပုံအမျိုးသားနေအထိမ့်မဲ့ပြည်နယ်အစစ်အခမ်းအနားမွန်ပြည်နယ်ပေါင်မြို့နယ်မှာပြုလုပ်တဲ့ဆွဲထရင်ကိုတင်ဆက်ပေးပါမယ်69ကြိမ်မြောက်ပုံအမျိုးသားနေအထိမ့်မဲ့ပြည်နယ်အစစ်အခမ်းအနားကိုဒီကနေ့မနက်ပိုင်းကမွန်ပြည်နယ်ပေါင်မြို့နယ်ကြောက်ရီတွင်ကြေးရွာမှာပြုလုပ်ခဲ့ပါတယ် အဲ့ဒီအခမ်းအနားမှာသဘာဝတိအဖွဲ့ဝင်တွေနေရာယူတာနိုင်ငံတော်အလံကိုအလေးပြုတာပုပ်အမျိုးသားအလံကိုအလေးပြုတာသဘာဝတိကအဖွင့်မေကွန်ပြောကြတာပုပ်အမျိုးသားနေဖြစ်ပေါ်လာမုံကိုဖတ်ကြတာနိုင်ငံတော်တိုင်းမြေငယ်ပုပ်ကိုထောင်ဆန်းစုကြည်ကပေးပို့တဲ့တဝင်လွှာကိုဖတ်ကြတာတွေကိုပြုလုပ်ခဲ့ပါတယ်ဒါပြင်ပုပ်အမျိုးသားခေါင်းဆောင်ဦးအောင်ခန်းထီထံကပေးပို့တဲ့တဝင်လွှာကိုဖတ်ကြတာပ
ပြောတာလေကျင်းပါတော့တဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျင်းပါကျင်းရတော့ကျွန်တော်တို့ဟိုလူမျိုးတွေကျွန်တော်တို့ဒီမြို့သားတွေမှာပေါ့ဒီလူတွေကြောက်ပြန်နေပြည်သူကြဖို့ရဲ့နောက်ပြီးတော့ဟိုလူငယ်တွေရောလူကြီးတွေရောကျွန်တော်တို့မြို့သားစိတ်ကြနေဒီစစ်တမ်းမျိုးကြလာဖို့အတွက်ဒီပွဲတွေကိုကျွန်တော်တို့လုပ်ဝင်ကြပါဒီကကြကြ အခမ်းအနားကိုတထုံမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်တော်မမခိုင်ပေါင်မြို့နယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းမြောင်ပုတ်အမျိုးသားအဖွဲ့ချုပ်ကတာဝန်ရှိသူတွေမွန်ကရင်ပုတ်တိုင်းဒါစာပေနဲ့ရင်ကျေးမှုအဖွဲ့တွေကတာဝန်ရှိသူတွေဖိတ်ကြားထားတဲ့ဧည့်သည်တော်တွေပုတ်တိုင်းဒါတွေတက်ရောက်ခဲ့ပါတယ်။
ဆလာပြီးတော့ပထမဆုံးအကြိမ်ကြာပြည်နယ်ရှိဌာနေတိုင်းသားလူမျိုးများနှီးနှောဖလဲပွဲကိုတောင်ရကြကျမလျက်ရှိတဲ့ဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်ပထမဆုံးအကြိမ်ဖြစ်ကျမတွေကြာပြည်နယ်ရှိဌာနေတိုင်းသားလူမျိုးများနှီးနှောဖလဲပွဲကိုလိုင်ကောမြို့နယ်အတွင်းရှိဘာတို့ကျွရမှာတောင်ရကြကျမလျက်ရှိပါတယ် အဲ့ဒီခန္ဓာကိုလိုင်ကောမြို့နယ်ဘာတို့ကျွရရှိကက်သလစ်ဓမ္မယုံမှာမေလ၁ရက်နေ့မှ၃ရက်နေ့အထိကျမလျက်ရှိတာဖြစ်ပါတယ် အဲ့ဒီခန္ဓာမှာတက်ရောက်ခဲ့တဲ့ကရားစာပေနဲ့ယဉ်ကျေးမှုကော်မတီဥက္ကဋ္ဌခိုးပလူရဲမှအခုလိုပဲပြောကြားခဲ့ပါတယ်တောင်းရတဲ့အတွင်းနေတော့ပလဲပွဲမှာတက်ရောက်လာကြတဲ့ကိုယ်စားလှယ်များအားလုံးကျွန်တော်တို့ထန်နေတိုင်းရတဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အခြေလဲဆွေးနွေးပြီးကျွန်တော်နိုင်ငံရေးမှာလည်းကျွန်တော်တို့ထထဝီပါဝီပြီးတော့မှဒါကျွန်တော်တို့ခွင့်အရေးတရားအနေနဲ
ada biar mesuruh si dah wisu kere ni ama dah nyata boleh lupa mana. Jeruk yang pine lupa la teh dah jeruk jinor orang kerini pine mana? Kerini pine tu mau kerini lumiu teka jeruk lumiu su alau di teh mana dah jeruk lumiu su kulet kulet dah yang jimu si boleh lupa le. Nampi nama jeruk lumiu su jah mana dah นี่น้องเพลย์เปิดมาเกียร์เกียร์เกียร์ก็ย่อยินเดเลยเกี่ยบ้าสาเหตุที่นี่ได้ยินตามอยู่ในสุกุสเลียนยาเดียวจับไปอยู่อย่างสาเป็นเนี่ยยินเจมุมยาเนี่ยปัตตาเบอดีกาทาวิสุนีตัวจามาพิจารณาเดียวไปนี่น้องเพลย์เปิดอาบิโลยันอาจจะพี่เนี่ยสุยาตัวแล้วมาสุดตัวอีเลกูเร่แรงก็มีเลยเชื่อมีเนี่ยเข้ามาจมายันคุณพิมพ์ไม่ต้องสุดตัวเลยไม่อาชีพจะบาดูเจียวกัตเลตมาอย่างด้วยเสียบยังจมายาเจมพิจารณาเพื่อสิ่งตุ้มยาทำมาเดียวไป สำหรับเราจะเป็นอันนี้เพื่อเสียจมอยากจะมุ่งหมายกับพิซซ่าตัวเป็นหัวตั้งแต่มีอันไหนจะจังกุริยาตมระเบียวจ่ายเสียทั้งหมดเต็มสับพิบามีจังกุริยาตมระโมเจอิงอ๋อจะเป็นอะไรกันนี่เนี่ยเสียจมอ๋อเลี้ยงจูอพยพใครสิแข่งกันยาตุเรียเอเยกิซากุพิซซ่าตัวเป็นหัวตั้งแต่ลุ่มยานายจังเบียวจ่ายไปเลย ดาบิ้งจังกุริยาตำราโมเจอิงอ่ะอริยจวบเจริญจังแมนบุเนอมาริโกยินสายพิเศษตัวบุทำแม่ต้องสู้เกเรลุติยาวารีดูที่อากาศเสียจวงอ่ะจะเป็นสตาร์เอจวบเลี้ยงจีจงอพยพเดินเจสิขันแข่งยาเร่เลี้ยงพิบีเมรีเน่ปัตเตเตยิ่งปามุริฮะเอ็นนี่จึงจะเป็นจังกุริยาในเงินุเยสัสสังยิโกเซซุนเนปามยาสวาตายองจูยินสิเกราเลพิบารีชารุกันในพิบชาแข่งยาเร่เอจินจังกุริยาตำราฮังปะกวนเฮเยลัทเทพเดนัทเอาสังอากุเนมาอริยิเกย์สานเนปัตเตเบจะเป็นในเงินเนตบอ ตัวตุนิมุยาชิเกราพิเดลุติยาวารีไอตัวตุนิเจียจะเป็นฮะเลี้ยงจีจงอพยพอดามาสิขันแข่งยาเร่มิวตมิเรโกทั้งเป็นมุชิเยเร่ฟาวเนชันตะคัวด้วยจะเป็นยันจิบิลียนเปียตัวโมเน่จังกุริยาอันนี้เนเล่เอริเกซากุทั้งแม่พอทูเชมาพิวเวเพิเดลุติยาวารีทวิเมเล่เอริตัวตุนิจามาจะเป็นนังเงาอุบลีจังสัญญาอยากดาวิวบุปยักกว่าเคเร่ด้วยเลี้ยงพิบีเมฮาวตะชูโกทอดตัดทวีสิเกตุลุและชีตัมรามุจิอิงาเล่เอริตัวตุนิจ้าฮะเตรียมยาดามุมิชิเร ส่งเพื่อเช็คเพื่อเดลุเพื่อเดินโชว์ชาเก็บไปลิลินนั่นเนี่ยเป็นเลยต้องมาบุจะเป็นยังไงก็ได้ตรงเกี่ยวอะไรตำรามุจิเองอ่ะจะเป็นสุยาอันนี้เนี่ยเลี้ยงพิบีเมย์เจตนาโกปีส่งตัววิลุตั้มฮัลุมายาในมาบุปีส่งตัววิลุจีนยาไลอยู่เนี่ยเสียจวงอ่ะลูดามยูเนโกเซนจีเนียจะวิมูเรโกพงเกวทารุมายาในมุลุจะเป็นยังไงก็ลงนี้เอาชมุโกเซนจีตรงแรงเกเรแต่ทางกูอยากจะสักกูเนี่ยยี่รบบุเนี่ยเป็นเลยที่ไม่แค่นามาพิจารณาเกี่ยวอะไร วันนี้สิ่งที่ไม่พิเศษคือกูพิเศษมาสิแม่เนี่ยนี่แหละงาโร่อาจจะทำให้กูเปลี่ยนแปลงตัวเองไปอะไรก็ได้ติ้งเงี้ยสาชูนายผู้ว่าไปสิ่งแม่เนี่ยทำแบบมุดคือกูเชื่อผิวไปอันนี้ก็ส่งอันนี้จะนั่งเงี้ยนี่อันนั้นก็เสียใจกูใครมาเหยียบเหยียบลูกสาวนายเลี้ยงลูกย้อนหลังจังเลยตัวก็สลับเปลี่ยนไป จะเป็นยังไงบ้างเลยตำรวจมุ่งเจี๊ยบเจ้าจ่าเจ้าฮะอารมณ์เหมือนเสียงกังบอยาพิเดลุอันนี้เมียต้องเปลี่ยนเปลี่ยนสู้เกี่ยวอะไรจะเป็นสุยาเย่ที่เตรียมเจ้ากุญยาปกุยูชิฮิเดสุกากะ
ဂျပန်နဲ့တောင်ကိုရီးယားတို့ဟာ2015ခုနှစ်သဘောတူညီချက်နဲ့ပတ်သက်ပြီးပြောင်းလဲလို့မရနိုင်တဲ့နောက်ဆုံးအဆင့်ရလဒ်တစ်ခုကိုအတည်ပြုခဲ့ပေမဲ့လည်းတမရမွန်ဂျေအင်ကလိန်ဖြောပြေမဲ့ပြဿနာကိုပြန်လဲထုတ်ဖော်ခဲ့ပါတယ်။ဒါဟာဂျပန်တောင်ကိုရီးယားနှစ်နိုင်ငံသဘောတူညီချက်ကိုချိုးဖောက်ရကြပြီးအဲ့ဒီအတွက်လုံးဝလက်သင့်မခံသလိုအလွန်အမင်းစိတ်မကောင်းဖြစ်မိပါတယ်။ကျွန်တော်
များစုပါဝင်ပြီးတရုတ်အင်ဒိုနီးရှားနဲ့တခြားအာရှနိုင်ငံတွေကအမျိုးသမီး2သိန်းခန့်ဟာဂျပန်စစ်တပ်အတွက်လိန်ကြီးကျုံအဖြစ်အတင်းကျပ်စေခိုင်းခံခဲ့ရတာဖြစ်တယ်လို့သိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တောင်တရုတ်ပင်လယ်ပြင်မှာတရုတ်နိုင်ငံပိုင်ကမ္ပဏီနဲ့စွမ်းရည်ရှာဖွေမှုများပူးတွဲလှုပ်ဆောင်ရေးဆွေးနွေးနေကြောင်းဖိလစ်ပိုင်ပြောကြားရေးဆွေးနွေးသတင်းကိုတင်ဆက်ပေးပါမယ်။ဖိလစ်ပိုင်နိုင်ငံဟာတောင်တရုတ်ပင်လယ်ပြင်အတွင်းစွမ်းရည်ရင်းမြစ်ရှာဖွေတူးဖော်မှုတွေပူးတွဲလှုပ်ဆောင်သွားဖို့အတွက်တရုတ်နိုင်ငံပိုင်ကမ္ပဏီတစ်ခုနဲ့ဆွေးနွေးမှုတွေပြုလုပ်နေပြီဖြစ်တယ်လို့မတ်လ၁ရက်နေ့မှာပြောကြားခဲ့ပါတယ်။အငင်းပွားပွဲဒေတာတွေကိုပိုရဲပိုင်ဆိုင်မှုပုံစံမျိုးနဲ့အဆင်တူနေတယ်လို့သမရရိုဒရီဂိုဒူတာတီကထုတ်ဖော်ပြောဆိုထားတဲ့အဆိုပြုသဘောတူညီချက်အတိုင်းလှုပ်ဆောင်သွားမှာလည်းဖြစ်ပါတယ်။တောင်တရုတ်ပင်လယ်ဒေတာတစ်ခုလုံးနီးပါးကိုပိုင်ဆိုင်တယ်လို့ကြွေးကြော်ထားတဲ့တရုတ်နိုင်ငံနဲ့ဖိလစ်ပိုင်တို့ဟာအဲ့ဒီဒေတာကိုပိုင်ဆိုင်ခွင့်နဲ့ပတ်သက်ပြီးအပြိုင်ဆိုင်ကြွေးကြော်ထားတဲ့အတွက်ခါးသီးတဲ့အငင်းပွားမှုတွေကာလရှည်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းသမရဒူတာတီလက်ထက်မှာတော့တရုတ်နိုင်ငံရဲ့နှင်းမြေပိုင်နဲ့ဆိုင်ရာကြွေးကြော်မှုတွေကိုစန့်ကျင်နေအရင်ဖိလစ်ပိုင်သမရတွေရဲ့မူဝါဒကိုပြောပြောင်းစွာကျင့်သုံးခဲ့ပါရယ်ဖိလစ်ပိုင်သမ္မတဒူတာတီကရေနံနဲ့တဘာဝတန်ခွေကျွဲဝါပြီးမဟာဗျူဟာအရအရေးပါတဲ့ပင်လယ်ပင်ကြီးနဲ့ပတ်သက်ပြီးပြန်ပတ်ဖြစ်နေသူနှုတ်ကိုပိုရဲပိုင်ရှင်တွေနှိဝအဖြစ်ပြောင်းလဲပေးမဲ့အစီအစဉ်ဟာတရုတ်နဲ့ဆစ်ဖြစ်ပြီးဖိလစ်ပိုင်တပ်ဖွဲ့ဝင်တွေအတုံးယုံသေဆုံးရတာထက်ပိုကောင်းတယ်လို့ဖေဖော်ဝါရီလ28ရက်နေ့ကပြောကြားခဲ့ပါရယ်သမ္မတဒူတာတီဟာစစ်တမ်းကြောင့်ပျက်စီးနေတဲ့နိုင်ငံတောင်ပိုင်းမှာရှိတဲ့မာရဝီမြို့ကိုသွားရောက်ချိန်မှာအခုလိုပြောကြားခဲ့တာဖြစ်ပါရယ်တရုတ်နိုင်ငံရဲ့ကမ်းလှမ်းမှုဟာပိုရဲပိုင်ရှင်တွေတစ်ဖွဲ့အတူတကွစူးစမ်းရှာဖွေမှုတွေပြုလုပ်သွားဖို့ပဲဖြစ်ပါတယ်။ဒါဟာကျွန်တော်တို့နိုင်ငံကပိုင်ရှင်တွေဖြစ်လာမဲ့အလားတူမျိုးပါပဲ။အဲ့ဒီအနေအထားဟာစစ်ပွဲဖြစ်ပွားတာထက်ပိုကောင်းတယ်လို့ယူဆကြောင်းလဲသူကဆက်လက်ပြောပါရယ်။တောင်တရုတ်ပင်လယ်ပြင်အတွင်းစွမ်းရည်ရှာဖွေမှုတွေပြုလုပ်သွားဖို့တရုတ်နဲ့ဖိလစ်ပိုင်နှစ်နိုင်ငံအကြားဆွေးနွေးညီနိုင်မှုတွေလှုပ်ဆောင်နေတယ်လို့ဖိလစ်ပိုင်နိုင်ငံသားရင်းဝင်ကြီးအလန်ပီတာကာရီတာနိုကပြီးခဲ့တဲ့လအတွင်းကပြောကြားခဲ့ပါရယ်။မလတရနေ့မှာတော့ဖိလစ်ပိုင်သမ္မတပြောရေးဆိုခွင့်ရှိသူဟယ်ရီရော့ကဖိလစ်ပိုင်စွမ်းရည်ဝင်ကြီးဌာနနဲ့အမည်မဖော်လိုတဲ့တရုတ်နိုင်ငံပိုင်ကုမ္ပဏီတစ်ခုအကြားဆွေးနွေးမှုတွေစတင်ပြုလုပ်နေကြောင်းနဲ့စွမ်းရည်ရင်းမြစ်တွေကိုအကျိုးတူပိုးပေါင်းကထုတ်ယူမဲ့အစီအစဉ်လဲပါဝင်ကြောင်းအတည်ပြုပြောဆိုခဲ့တယ်လို့သိရပါရယ်။ဘရူနိုင်းမလေးရှားထိုင်ဝမ်နဲ့ VN နိုင်ငံတို့ကလည်းတောင်တရုတ်ပင်လယ်ဒေသတစ်ခုလုံးဒါမှမဟုတ်ဒဇိတ်တဒေသကိုပိုင်ဆိုင်ကြောင်းအခိုင်အမာပြောဆိုထားတဲ့အတွက်တရုတ်နဲ့ဖိလစ်ပိုင်နိုင်ငံတို့ရဲ့ပူးပေါင်းဆောင်ရွက်ရေးအဆိုပြုချက်ဟာအိန္ဒိချင်းအရှေ့တောင်အာရှနိုင်ငံတွေကြားမှာထိတ်လန့်တုန်လှုပ်မှုတွေဖြစ်ပေါ်စေခဲ့တယ်လို့သိရပါဗျ။ဆလာပီတော့ပါပူအာနီယူကီနီနိုင်ငံမှာလှုပ်ခတ်ခဲ့တဲ့အင်အားပြင်းငလျင်ကြောင့်တည်ဆုံးသူ32ဦးအထိရှိလာခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပါပူအာနီယူကီနီနိုင်ငံမှာရာစုနှစ်တစ်ခုနီးပါးအတွင်းအပြင်းထန်ဆုံးငလျင်လှုပ်ခတ်ခဲ့မှုကြောင့်တည်ဆုံးသူဦးရေဟာ32ဦးအထိတိုးလာခဲ့ပြီးအရေးအတွက်ထပ်မံတိုးလာနိုင်တယ်လို့တာဝန်ရှိသူတွေကမတ်လ1ရက်နေ့မှာပြောကြားခဲ့ပါတယ်။ဒါပြင်ကားလမ်းမတွေ၊လေယာဉ်ပြင်းလှန်တွေနဲ့တယ်လီဖုန်းလိုင်းပြတ်တောက်မှုတွေကြောင့်လည်းကယ်ဆယ်ရေးလုပ်ဆောင်မှုကြိုးပမ်းမှုတွေနှောင့်နှေးကျန်ကြာခဲ့ရတယ်လို့သိရပါဗျ။ပြည်အား 9.5 အဆင့်ရှိတဲ့ငလင်ဗဟိုချက်နဲ့အနည်းဆုံးမှာတည်ရှိတဲ့တောင်ပိုင်းကုန်းမြင့်ဒေသမှာရှိတဲ့ဝေးလံခေါင်တည်တဲ့ဒေသတွေကတော့မြေပြင်အောက်ကိုနှင်းမြုပ်သွားခဲ့ပြီးလူ73သေဆုံးခဲ့တယ်လို့ရေနံနဲ့စွမ်းအင်ဝင်ကြီးဌာနရဲ့သုတေသနအညာရှိတို့ကပြောပါရယ်။ဒါပြင်နောက်ထပ်အတည်ပြုခဲ့တဲ့သေဆုံးသူအများစုကတော့ပြည်နယ်မြို့တော်မန်တီနဲ့ငလင်ဗဟိုချက်နဲ့ကီလိုမီတာ40အကွာမှာရှိတဲ့တာရီမြို့တွေကဖြစ်တယ်လို့သိရပါရယ်။တာရီမြို့မှာတော့နောက်ဆက်တွဲငလင်းလှုပ်ခတ်မှုတွေဆက်လက်ဖြစ်ပေါ်ခဲ့တဲ့အတွက်ဒေသခံတွေဟာနေအိမ်ပြိုကျမှုတွေဖြစ်ပေါ်လာမှာကိုစိုးရိမ်နေရတယ်လို့သိရပါဗျ။လက်ရှိမှာတော့တာရီမြို့မှာလက်ပတ်လှုပ်ရှားမှုတွေလုံးဝရပ်ဆိုင်းသွားပြီဖြစ်တယ်လို့လည်းတာဝန်ရှိသူတို့ကပြောပါဗျ။ဒါအပြင်ရေလောင်ကန်တွေပျက်စီးမှုကြောင့်လည်းရေကြိုပြက်လက်မှုပြဿနာနဲ့ရင်ဆိုင်နေရပြီးမြေချောင်းတွေအလုံးမှာလည်းရေရုညင်ညက်မှုနဲ့ကြုံတွေ့နေရသလိုတာရီမြို့မှာရှိတဲ့လေရင်ပြေးလမ်းတွေနဲ့လမ်းမတွေမှာလည်းအကြောင်းထင်ပျက်စီးခဲ့ပြီးခရိုင်အစိုးရရုံးတွေလည်းပျက်စီးခဲ့ရတယ်လို့သိရပါဗျ။မြို့တော်ပို့တ်မိုရက်စ်ဘီရဲ့အနောက်မြောက်ဘက်ကီလိုမီတာ960အကွာမှာရှိတဲ့တောင်ထူတက်တဲ့တောင်ပိုင်းကုန်းမြင့်ဒေသမှာလှုပ်ခတ်ခဲ့တဲ့အင်အားပြင်းငလင်းကြောင့်ဖြစ်ပေါ်ခဲ့ရတဲ့အပျက်အစီးတွေကိုကနဦးခမန်းတွက်ချက်မှုတွေအပြီးသက်လှုပ်ဆောင်နိုင်ခြင်းမရှိသေးဘူးလို့နိုင်ငံရဲ့အမျိုးသားသဘာဝဘေးအန္တရာယ်ဆိုင်ရာဌာနပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ပါတယ်။
Now tell the rain about Nene, Tamani Nanga, Hamba Muma, Tapi Taka Kare, Pada, Sonya to go, Tamna Data, the John Tamades, Red Rango, then Sapi Bame, Bigger Nega, Tamani Nanga, Hamba Mushi, Supermarket Koma, Luda Ute, so me, Tao, Tayagare, Tane Taka Mutulong Gedo, Pada, Sonya to Mago, Tayayunga, Meshla, Tayanima, Tamna Data, the John Tamat Library.Islam Badae Sonya Tomata Upide, Atan Nessa Konani Ue, Ahmed Ehoha, Hamba Muma, Pipogre, Dekai Mugo, Losang Gejane, Luda Mugo, Julung Gejang, Winkan Gere Lutiavare, Jedan Jacani Yazi Adrin, Gamuzani Taimaga, Sobi, Lumia Nanguingole, Julung Gere, Yazwimuye, Soya Bintamuja, Shotat Hari Lutiaduja Biovare, Ehoye Dekai Muha, Islam Badae Sonya Muja Pipi, Tegavaloma, Islam Bada Winu, Kanzani Arago, Lessa Chiri Nine, Taman Korean Bada Winu go, Dana.ညမြညတပ်ဖို့ရှိရခဲ့တယ်လို့အစိုးရရှင်းနေတွေကပြောခဲ့ပါတယ်။အေဟောဟာ IS အဖွဲ့အပါအဝင်တခြားအစိုးရအဖွဲ့တွေနဲ့ပတ်သက်နေခြင်းမရှိဘူးလို့လည်းပြောခဲ့ပါတယ်။အေဟောဟာပြီးခဲ့တဲ့နှစ်ဇူလိုင်လ22ရက်နေ့ကအခုတိုက်ခိုက်မှုကိုကျူးလွန်ခဲ့တာဖြစ်ပြီးအသက် 50ပြီးတော့ယူကရိန်းနိုင်ငံမှာသတင်းတပတ်နေပါကြနှင်းမုန်နိုင်တိုက်ခတ်မှုကြောင့်တရုတ်ပို့ဆောင်ရေးစနစ်များထိခိုက်ခဲ့ရပြီးဒါအပြတ်တောက်မှုများဖြစ်ပေါ်ရေးဆွဲသတင်းကိုတင်ဆက်ပေးပါမယ်။ယူကရိန်းနိုင်ငံမှာသတင်းတပတ်နေပါကြနှင်းမုန်နိုင်တိုက်ခတ်မှုတွေဇဒိုက်ဖြစ်ပေါ်ခဲ့တာကြောင့်အများပြည်သူတရုတ်ပို့ဆောင်ရေးစနစ်တွေထိခိုက်ခဲ့ရပြီးနိုင်ငံရဲ့နေရာအများပြားမှာလည်းဒါအပြ
နေ့ ရက်ကွက်ပေါင်း 100 နီးပါးလောက်မှာ မီးမောင်ကြမ်းမှုတွေ ဖြစ်ပေါ်ခဲ့ပြီး အဲ့ဒီဒေသတွေမှာ အပူချိန်ဟာ ရေကဲမှတ်အောင် 30 ဒီဂရီ ဆယ်စီယပ်စ် ဝန်းကျင် အထိ ကျဆင်းနေတယ် လို့ သိရပါတယ် နိုင်ငံအရှေ့ပိုင်းရှိ ခါရော့ဖ် ပြည်နယ်မှာတော့ လမ်းမတွေပေါ်မှာ စုပုံ ကျဆင်းနေတဲ့ နှင်းတူတွေဟာ 35 စင်တီမီတာ အမြင့် အထိ ရှိခဲ့တယ်လို့ အချို့နေရာတွေမှာတော့ 80 စင်တီမီတာ အထိ ကျော်လွန်သွားခဲ့တယ်လို့ သိရပါတယ် ယူကရိန်းနိုင်ငံအနောက်မြောက်ပိုင်းရှိ တောင်ထူထက်တဲ့ ကာပါတီယန် ဒေသရဲ့နေရာ အချို့မှာလည်း နှင်းကဲပြိုကျမှုတွေ ဖြစ်ပေါ်နိုင်ကြောင်း ခန့်မှန်းထားတယ်လို့ သိရပါတယ် မြို့တော် Kiev မှာလည်း စီးနှင်းထူထပ်စွာကျဆင်းမှုကြောင့် ရင်ကျောပိတ်ဆို့မှု အညွန်ကိန်းမှာ အမြင့်ဆုံးပမာဏဖြစ်တဲ့ အဆင့် 30 အဖြစ် သတ်မှတ်ခံခဲ့ရတယ်လို့ သိရပါတယ် ပြင်းထန်တဲ့ ရာသီဥတုထန်နဲ့ ကြုံတွေ့နေရပေမဲ့လည်း Kiev မြို့ဒေသခံ အချို့ကတော့ မက်စလာနဲ့ ဧပြီလ တွေမှာ စီးနှင်းထူထပ်စွာကျဆင်းတက်ပြီး ရာသီဥတုပြောင်းလဲမှုတွေ တိတိတသားဖြစ်ပေါ်တက်ပေမဲ့ လက်ရှိရာသီဥတုအပေါ် နှစ်သက်သဘောကျကြောင်းပြောကြားခဲ့တယ်လို့ သိရပါတယ် နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နေမာရဲ့ခြေထောက်တံရအကိုခွဲစိတ်ကူတာမှုပြုလုပ်မှာဖြစ်ပြီးရီယယ်တဲ့နဲ့ချန်ပီယံလိဘွယ်စဉ်အားလွှဲချော်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ PSG အသင်းရဲ့ဘရာဇီးလယ်ရေးစင်တိုက်စစ်မှုနေမာဟာသူရဲ့ခြေထောက်တံရအကိုအစောဆုံးအနေနဲ့ဒေသစံတော်ချိန်မက်ချ်လာတရနေ့မှာခွဲစိတ်မှုခံယူသွားမှာဖြစ်တယ်လို့သိရပါတယ်။ ဒါကြောင့်လေနေမဟာရီယယ်မက်ဒရစ်အသင်းနဲ့အဆုံးအဖြတ်ယှဉ်ပြိုင်ကစားရမယ့်ချန်ပီယံလိဂ်ပွဲစဉ်မှာ PSG အသင်းအတွက်ပါဝင်မကစားနိုင်မှုတည်ချသွားခဲ့ပြီလည်းဖြစ်ပါတယ်။PSG အသင်းရဲ့အားထားရတဲ့တိုက်စစ်မှုတအုပ်ဖြစ်သူအသက် 26 နှစ်အရွယ်နေမဟာဖေဖော်ဝါရီလ9ရက်ကပြင်သစ်လိဝမ်ပြိုင်ပွဲအဖြစ်မာဆေးအသင်းကို 3-0 ဂိုးမရှိနဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်အတွင်းညာခြေထောက်ရဲ့ပြင်စမမြောက်ခြေဘဝရိုးကျိုးသွားခဲ့ပြီးခြေချင်းဝက်လေးဒဏ်ရာကိုရရှိခဲ့တာဖြစ်ပါတယ်။ဘရာဇီးလယ်ရေးစင်အသင်းရဲ့ခွဲစိတ်ဆရာဝန်ဖြစ်သူရိုဒရီဂိုလက်စမာဟာ နေမာရဲ့ထံရကိုအော်ပရေရှင်းပြုလုပ်သွားမှာဖြစ်တယ်လို့ PSC အသင်းကပြောကြားခဲ့ပြီးဘရာဇီးမီဒီယာအချို့ကတော့အဲဒီခွဲစိတ်မှုကိုအစောဆုံးအနေနဲ့မက်ချ်လာတရနေ့မှာပြုလုပ်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။နေမာဖခင်ဖြစ်သူနဲ့ခွဲစိတ်ဆရာဝန်ကြီးလက်စမာတို့ဟာဖေဖော်ဝါရီလ27ရက်နေ့ညကပဲရစ်မြို့ကနေအော်ပရေရှင်းပြုလုပ်မဲ့ဘရာဇီးနိုင်ငံဘီလိုဟော်ရီဇွန်တင်မြို့ရှိမာတာဒေ
ဒီမှာဖြစ်ကြောင်းဖေဖော်ဝါရီလ28ရက်နေ့မှာခွဲစိတ်မှုပြုလုပ်ဖို့စီစဉ်ထားကြောင်းဖော်ပြခဲ့တယ်လို့သိရပါတယ်။နေမာရဲ့ဖခင်ဖြစ်သူကတော့နေမာဟာအနည်းဆုံးသတင်းပတ်6ပတ်ကနေ8ပတ်ခန့်အထိအနားယူရမှာဖြစ်ကြောင်းဖေဖော်ဝါရီ22ရက်နေ့ကပြောကြားခဲ့ပါတယ်။အဆိုပါမှာတော့ BSC အသင်းနည်းပြဖြစ်သူဦးနိုင်အမရီကနေမာရဲ့တန်ရာကိုခွဲစိတ်ကုသမှုခံယူဖို့လိုအပ်ချက်ရှိမရှိကိုမဆုံးဖြတ်ရသေးကြောင်းနဲ့လာမယ့်မတ်လ6ရက်နေ့မှာရှင်မြန်ကစားရမယ့်ရီးရဲ့အသင်းရဲ့ပွဲစဉ်မှာအချိန်မီပါဝင်နိုင်ဖို့အလားအလာနှဲပါနေကြောင်းပြောကြားထားတယ်လို့သိရပါတယ်။ PSG ရဲ့အသင်းနဲ့စပိန်ကြီးမှာတောက်ရောက်ကစားခဲ့တဲ့ပထမအကြော့ချန်ပီယံလိဂ်ပွဲစဉ်မှာ3ဂိုးတကိုးနဲ့ရှုံးနိမ့်ထားတာကြောင့်200သည်စက်တိုက်နောက်ဆုံး16ဆင့်ကနေတက်ခွာရပွဲရှိတဲ့အခြေအနေနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ဘရာဇီးသတင်းစာတစောင့်ဖြစ်တဲ့ Global Export ရဲ့ဖော်ပြချက်အရနေမာဟာမေလအထိအနားယူရပွဲရှိနေပြီ။နေမာရဲ့ဖခင်ဖြစ်သူကတော့ဧပြီလနောက်ပိုင်းမှာကျမမဲ့ချန်ပီယံလိဂ်စီမီဖိုင်နယ်အဆင့်မတိုင်ခင်ထိပါဝင်ကစားနိုင်ပွဲ
ွယ်မရှိဘူးလို့ခန့်မှန်းထားကြောင်းသိရှိရပါတယ်11ရုပ်တန်ရဲ့မက်လာတရရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။နားဆင်ကြည့်ရှုပေးကြတဲ့ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ကြပါစေရှင်။